ကျွန်တော်ကိုဂုံပြုပြီးတော့ပေးအပ်ထားတဲ့အော်ဒီပန်းစည်းလေးကိုအော်ဒီမူပင်မြို့ရဲ့အချင်းဆောင်ထဲမှာနိုင်ငံရေးအချင်းသားဘဝနဲ့နာမကျန်းဖြစ်ပြီးတဲ့အခါဆေးရုံကိုထုတ်ပြီးတော့အသက်ပါပေးခဲ့ရတဲ့တင်ဆုံးတဲ့အချိန်မှာတန်ချီချင်းတော်မဖြုတ်ပဲအသက်ပေးခဲ့ရတဲ့ဒုတိယနှစ်ကျောင်းသားကိုကျော်မျိုးတန့်ဟောဒီမူပင်မျိုးမှာအသက်ပေးသွားတဲ့အာဇာနည်တယောက်သူနဲ့တကွာသူ့အတုဘကိုတခါတနာလိုက်ပို့ခဲ့တဲ့ဟောဒီမူပင်မျိုးကပြည်သူများအားလုံးကိုဂုဏ်ပြုတဲ့အနေနဲ့ကျွန်တော်ရတဲ့ပန်းစည်းလေးကိုဟောဒီမှာချပြရစီအားလုံးကိုကျွန်တော်ဂုဏ်ပြုတာပါမျက်စီထဲမှာမြင်အောင်ကြည့်စေခြင်းနဲ့ကျွန်တော်တို့နဲ့မူဝီမျိုးနဲ့ဟာရေဆက်တော်တော်ပါလာလို့ပါတန်ကြီးတွေအထက်ထက်နဲ့ရဲအချုပ်ကားကားပြာပောက်ပြဲနေတဲ့အဲ့ဒီရဲအချုပ်ကားပြာကြီးပေါ်မှာလက်ထိတ်တွေရောတန်ချေချင်းတွေရောခတ်လာပြီးတော့ထောင်ကြတဲ့ဝတ်စုံစင်နာအပြာတွေအထက်အောက်ဝင်လာတဲ့ကျောင်းသားတွေဟာအဲ့ဒီအချုပ်ကားပြာကြီးပေါ်ကနေပြီးတော့လက်လက်ဆက်ဆက်ပဲတရားရုံးကိုမထင်မဲ့မြင်ပြန်ပြောဆိုမှုနဲ့တန်ချေချင်းလက်ထိတ်တွေခတ်ပြီးတော့တင်ဆောင်လာတယ်မူပင်မျိုးရဲ့အကျဉ်းတော်ကိုမူပင်မျိုးရဲ့အကျဉ်းတော်လေးကိုအဲ့ဒါလို့တင်ဆောင်လာပြီးတော့အဲ့ဒီအချင်းတောင်ရဲ့ထောင်ပံရုံးခန်းထဲမှာပဲအချင်းကျုံဘာရှိနေမှလဲနှားစရာမရှိအချင်းကျုံနဲ့65နှစ်တက်ပြီးတော့အခြားခံရတယ်အဲ့ဒီအချိန်တော့မူပင်မြို့သူမြို့သားတွေရဲ့သဘောထားဆန္ဒတွေဆန္ဒမှုတွေကိုကျွန်တော်တို့တနည်းတစ်ပုံနဲ့ရခဲ့ပါတယ်ဒါပေမဲ့မြို့သူမြို့သားတွေအားလုံးထောင်နာကိုကတ်ခွင့်တော်မရခဲ့ဘူးကျွန်တော်တို့ရုံးတင်စစ်ဆေးနေတဲ့အချိန်မှာမူပင်မြို့သားတွေကကျွန်တော်တို့အပေါ်စာနာမှုတွေနဲ့အားပေးခဲ့တယ်ဆိုတာပဲကျွန်တော်တို့သိခဲ့ရတယ်ဒါပေမဲ့အဲ့ဒီလို65နှစ်ချပြီးတော့အမှန်တရားကိုကျိုးစဉ်တင်ဖို့ကွတ်မြတ်ဖို့ကြိုးစားခဲ့ပေမဲ့နောက်ဆုံးတော့ကျွန်တော်တို့ဟာပန်းစည်းများစွာနဲ့အတူဟောဒီလိုအမျိုးသားတိုက်ပွဲဝင်ခွတောင်းလာနေတလူလူပြန်ဖိထူတဲ့အချိန်မှာကျွန်တော်တို့ပြန်ရောက်လာနိုင်ခဲ့ပြီဒါပြည်သူအောင်ပွဲပါအမှန်တရားရဲ့အောင်ပွဲပါအမှန်တရားကိုဘယ်တော့မှဓာတ်လန်လက်နဲ့လူသက်လက်နဲ့တွေနဲ့ကွက်မြက်လို့မရဘူးဆိုတာအဲ့ဒီကွက်မြက်ဖို့ကြိုးစားခဲ့တဲ့လူတွေကိုယ်တိုင်ဒီကနေ့ကောင်းကောင်းသဘောပေါက်ပါပြီကျွန်တော်တို့ကိုမတရားသဖြင့်အထက်ကပေးလိုက်တဲ့စာအိတ်ကိုဖတ်ပြီးတော့65နှစ်ချခဲ့တဲ့ဟောဒီမူပင်ခရိုင်တရားရုံးကတရားသူကြီးတွေကိုလည်းအခုလိုတောင်းလာနေတလူလူလွင့်ထားတဲ့ကြားမှာပြည်သူတွေအောင်ဝဲခံနေပြီဆိုတာကိုကျွန်တော်ပြချင်တယ်အဲ့ဒီလူတွေသိပါစေအတ္တမဆိုတဲ့မတရားမှုပါဓမ္မဆိုတဲ့တရားမျှတမှုကိုယာယီအားဖြင့်တော့အသာစီးရတယ်လို့ရှိပါလိမ့်မယ်။ဒါပေမဲ့နောက်ဆုံးတမိုင်းအဆုံးသတ်တဲ့အခါမှာတမိုင်းဝတ်ကြတဲ့ကြောင်းရေးပြီးသွားတဲ့အခါတိုင်းမှာဓမ္မဟာအတ္တမတရားပေါ်မှာအမြဲတမ်းအနိုင်ရတယ်ဆိုတာကျွန်တော်တို့ပြည်သူလူထုမနေ့ကပဲဒီနေ့ကပဲသိခဲ့ကြတဲ့ကျွန်တော်တို့ဂျားမြရွေးကောက်ပွဲမှာပြည်သူတွေမျက်နှိုးနဲ့ပြည်သူတွေယုံကြည်တဲ့ဘက်ကိုဘယ်လိုပြည်သူတွေအားတင်းပြီးတော့ကျိုးစားခဲ့လို့ပြည်သူတွေရဲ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 ရခဲ့လို့အောင်ဝဲခံခဲ့ရဆိုတာအထင်ရှားတွေ့ပါလိမ့်မယ်ကျွန်တော်တို့ပြည်သူတွေကိုချိန်ချောက်မှုတွေနဲ့ညီတို့ပင်တားဆီးစေကမူပြည်သူတွေတကယ်တမ်းညီညွတ်မယ်တတ်သိရှိမယ်ဆိုရင်ကျွန်တော်တို့ဒီကနေ့မျှော်လင့်နေတဲ့ဖွင့်လင်းတဲ့လူအဖွဲ့အစည်းငြိမ်းချမ်းတဲ့လူအဖွဲ့အစည်းကိုကျွန်တော်တို့တည်ထောင်နိုင်မှာပါအရင်ဆုံးဟင်းသာမြို့မှာစပြီးတော့ကျွန်တော်တို့အဲ့ဒီပွင့်လင်းတဲ့လူဖက်စီကိုစပြီးကြိုးစားပါတယ်အဲ့ဒီနောက်မှာဟင်းသာမြို့မှာ
ကျောင်းသားတပကတွေအရှုပ်ရှုပ်ပေါ်လာတာဒီကနေ့ခိုင်ခိုင်မာမာရပ်တည်နိုင်ပါပြီအဲ့ဒါကြောင့်တို့ပြည်သူလူထု노ကြမှုကျောင်းသားတွေရဲ့စီတုံးညီညွတ်မှုတတ်တည်ရှိမှုပါဘူပင်မျိုးမှာဘောင်းလာနေပြန်ဆိုင်နိုင်ပါသေးဒီကနေ့ကျွန်တော်တို့စိုက်ခဲ့ပါပြီကျွန်တော်တို့ဘူလာတဲ့စာတင်လာကတမိုင်းတင်တဲ့အခါမှာကျွန်တော်တို့စရုပ်ထတန်းလောက်ထင်ပါတယ်အဲ့ဒီမှာကျောင်းသားကောင်းဆောင်ကိုပါဟိန်ကိုပါဆွေတို့ဟာ1300ပြည့်အရေးတော်ပုံကျောင်းတင်တဲ့အခါမှာတို့မှာအစီအရောကရန်ကုန်ဌာနချုပ်ကခေါင်းဆောင်တွေကအဲ့ဒီဘာသာသာကျောင်းသားများတမကဥက္ကဋ္ဌတွေကိုအဲ့ဒီရှင်နာမည်တပိတ်ကဲ့ချီတက်လာတဲ့တပ်ဖွဲ့ကြီးကိုတွားပြီးတော့အားပေးဖို့လွှတ်လိုက်ပါတယ်ဒါအားလုံးသိပြီးသားပါအဲ့ဒီအချိန်မှာကိုရင်းမြို့မှာရေနံကြောင်းတို့၆တို့ရေနံမြေကနေချစ်တက်လာတယ်ဆိုတာတွေ့တာတော့မဟုတ်ပါဘူးကျွန်တော်တို့ဒီမှာနေပူထဲမှာမိနစ်ပိုင်းလောက်ထိုင်တာကိုကျွန်တော်တို့ဘယ်လောက်ပင်ပန်းနေပြီဆိုတော့ကိုသိပါတယ်ဒါနဲ့အဲ့ဒီခက်ကကျွန်တော်တို့ပြည်သူတွေအဲ့ဒီလိုနေပူတဲ့ရပ်ပေါင်းများစွာဟိုးရေနံမြေကနေပြီးတော့ရန်ကုန်မြို့ကိုလမ်းလျှောက်ပြီးတော့ချစ်တက်ရတယ်ဆိုတာအမခန်းဇွဲနေပဲပါအဲ့ဒီလိုတတိရှင်နေရေနံမြေလူသမားတွေကိုကောင်းတယ်ပဲပြောရမှာပေါ့တခါမှမမြင်ဘူးတဲ့ကျက်တိုက်လေးပြန်နေပါလေကျွန်တော်တို့လာမှမြင်လိုက်ရတာပေါ့နော်ကျွန်တော်တို့ဒီကျွန်တော်တို့လူတို့ကိုတနတ်တွေအဲ့ဒီလိုလက်နက်တွေအင်အားတွေနဲ့တကယ်လို့ဆိုပါတော့ချင်းချောက်တယ်ပဲဆိုပါတော့အဲ့လိုချင်းချောက်လို့မျိုးရောကြောက်တတ်တဲ့လူတို့လားကျွန်တော်တို့လူတို့ကနှစ်ပေါင်းများစွာနာပိတ်ပါဇက်ပိတ်မျက်စိပိတ်ခံခဲ့ရတဲ့ဘဝတွေကနေပြီးဒီနေ့စပြီးတော့ရဲရဲကြည့်မယ်ရဲရဲပြောမယ်ရဲရဲနားထောင်မယ်ဆိုတဲ့တတိနဲ့ဒီကွင်းထဲကိုရောက်လာခဲ့တာမဟုတ်လားကျွန်တော်တို့ဟာလူသားတွေဖြစ်တဲ့အတွက်လူအခွင့်အရေးရှိတယ်အမှန်တရားအတွက်ဆိုရင်ကြည့်စရာရှိတာကြည့်ရမယ်ဒီမျက်လုံးတွေကအမှန်တရားဆိုရင်ဒီနားတွေကနားထောင်ရမယ်တရားမျှတမှုအမှန်တရားအတွက်ဒီပါဇက်တွေကရဲရဲဝံ့ဝံ့ပြောရမယ်။ဒါကြောင့်အခုလိုမုန်းတဲ့ချိန်မှာကျွန်တော်တို့အခုလိုအမိုးအကာမဲ့အောက်မှာနေရတဲ့အတွက်ပင်ပန်းနယ်လို့ကိုစိတ်ထဲမှာတွေးသလားခင်ဗျာ။ပင်ပန်းဘူး။ဘာဖြစ်လို့လဲကျွန်တော်တို့တွေအမှန်တရားအတွက်နောက်အနာဂတ်မျိုးဆက်တွေအတွက်ကျွန်တော်တို့ပိုကောင်းတဲ့အနာဂတ်တစ်ခုတည်ဆောက်ကြမယ်ဆိုတဲ့အခါမှာကျွန်တော်တို့တန်းကြီးတွေကျွန်တော်တို့ချစ်တဲ့ဟောဒီအမိမြေတွေဟောဒီလိုဒေါင်းလန်နေထူပြီးတော့တယောက်နဲ့တယောက်ပွင့်ပွင့်လင်းလင်းဟောဒီထောင်ဘူပင်အချင်းတော်တန်းမှာပဲ65နှစ်ချခံရတဲ့ကျောင်းသားတွေဟာကို့မိဘရင်ဝင်ပြန်လာပြီးတော့မိသားစုပြန်တွေ့တဲ့အပွဲမှာတကယ်လို့ငွန်တဲ့နေအောင်မှာထိုင်နေရလဲလာရောင်အောင်မှာချစ်သူနဲ့ချင်းတွေ့ရသလိုမခံစားရဘူးလားကျွန်တော်တို့ဒါပဲကျွန်တော်တို့ကြိုက်တဲ့ရာသီဥရုဒဏ်နဲ့ချင်းချောက်ပါစေကြိုက်တဲ့လက်နဲ့ကြိုက်တဲ့ရင်ယထာရန်နေရာကြီးတွေနဲ့ချင်းချောက်ပါစေကျွန်တော်တို့မကြောက်ဘူးဟောဒီပွဲမပြီးမရှိဘယ်သူမှမပြတ်ဘူးဆိုတာခရီးပေးတယ်မဟုတ်လားကျွန်တော်တို့အဲ့ဒီလိုညီညွတ်တယ်အဲ့ဒီလိုတတိရှိတယ်အဲ့ဒီလိုစည်းကမ်းရှိတယ်ဆိုရင်အရာရာကိုကျွန်တော်တို့အောင်ဝဲခံလို့ရပါတယ်အဲ့တော့ခုနစကားပြန်ဆက်ပြသေးဘယ်နာရောက်သွားလဲမသိဘူးမှတ်မိလားမှတ်မိတယ်ရေနံကြောင်းကအလုပ်သမားတွေရေနံပြေလုပ်သမားတွေခြေတက်လာတဲ့အခါမှာမကွေးမျိုးရောက်တဲ့ခါမှာကျောင်းသားကောင်းဆောင်တွေလွတ်လိုက်တယ်ကိုပါဟိန်းနဲ့ကိုပါဆွေတဲ့အဲ့ဒီပုံကိုယ်လေးကိုလွတ်လိုက်တဲ့ခါမှာမကြောက်တရားလိုပဲဟောတာမကွေးထောင်ရဲ့အုပ်ရိုးကိုလှုပ်နှိုးသွားတဲ့ကျွန်တော်တို့ရဲ့သွေးမကြောင်တဲ့ကျွန်တော်တို့ဘိုးဘွားတွေရဲ့ဇာတာကဘာနဲ့လဲမြင်းခွာတစ်ချက်ပေါက်ရင်မီးဟုံဟုံတောက်စေရမယ်တဲ့အဲ့ဒါကျောင်းသားရဲ့တတိပြည်သူတတိအဲ့တော့ကျွန်တော်တို့တကယ်လို့ချိန်ချောက်ခြင်းနဲ့လို့ပဲဖြစ်ဖြစ်ပေါ့ဗျာကျဲလေရင်တခါဝဲရင်ကျွန်တော်တို့ပြည်သူလည်းမုန်းမြိတ်တိတ်တိတ်ကျွန်တော်တို့ကြွေးကြော်တာနေနဲ့ကျွန်တော်တို့ရင်ဖွင့်ရဲတယ်ရင်ဖွင့်ရဲတယ်နော်ကျဲလေရင်တခါဖွင့်ရင်ကျွန်တော်တို့ရင်တခါဖွင့်ရဲတယ်ဘာတွေဖွင့်မလဲဆိုတော့ဟောဒီမူပြင်းမျိုးနယ်မှာမတရားသဖြင့်လုပ်နေတဲ့ဌာနဆိုင်ရာတွေအောက်ခြေကအောက်ခြေရာနေရာတွေပြည်သူလူတို့ကိုအနိုင်ကျင့်တာချင်းချောက်တာတွေကိုဒီကနေ့အစပြီးတော့ရဲရဲရင်ရင်ပြောတော့မယ်ပြောမယ်မလား
ကျွန်တော်တို့တိုင်းပြည်မှာနိုင်ငံတော်သမ္မတဆိုတာအုပ်ချုပ်ရေးအာဏာမှာအမြင့်ဆုံးမှာအဲ့ဒီပုံကိုကားတော်မှာကျွန်တော်တို့အနည်း20ကျော်ပေးဆပ်လိုက်တဲ့အခါမှာဟောဒီလိုဒေါင်းလန်နေဒူခွင့်နေရလာပြီအဲ့ဒါအလကားရတာမဟုတ်ဘူးနော်အားလုံးသိပါတယ်ကျွန်တော်တို့ထိုက်ထိုက်တန်တန်ကြီးပေးဆပ်ခဲ့ရတာမဟုတ်လားကျွန်တော်တို့ထိုက်ထိုက်တန်တန်ပေးခဲ့ရတာအဲ့ဒီအပေါ်မှာဒီမိုကရေစီကိုမသွားလို့မရဘူးကျွန်တော်တို့ပြည်သူတွေတိတ်ဆန္ဒပြင်းပြနေပြီတတိလည်းပြဖို့အင်အားလည်းပြဖို့အသင့်ရှိပြီတကယ်လို့အားလုံးရုံရုံချီချီနဲ့ပူးပေါင်းလက်ပဲမယ်ဆိုရင်အတူလျှောက်ဖို့လည်းပြည်သူလူထုမှာရင့်ကျက်မှုတွေရှိနေပြီဒါတွေကိုနားလည်တဲ့အခါမှာနိုင်ငံတော်ကမရကိုယ်တိုင်နောက်လွတ်တော်ဥက္ကဋ္ဌကိုယ်တိုင်ပြည်တော်စုလွတ်တော်နာရကကိုယ်တိုင်ကဒီမိုကရေစီကိုသွားမယ်နောက်ကြောင်းမလှည့်ပဲချီတက်မယ်ပြည်သူလူထုနဲ့လက်တွဲမရစေလို့ကန့်လန့်နေတဲ့အချိန်မျိုးမှာအောက်ခြေမှာရှိတဲ့အချို့ရေရန်တရားအချို့ဟာခေါယိုးကျိုးအတွင်းခေါယိုးကျိုးအမြင်နေနဲ့ပြည်သူလူထုကိုညဆိုရင်စိုက်ကားနဲ့အဖြစ်ဖြစ်လှည့်ပြီးတော့စပီကာကြီးတွေတက်ပြီးတော့ပြည်သူလူထုကိုဘာမလုပ်ရညာမလုပ်ရလားတွေကျယ်တွေကိုညမထွက်ရငါ့ကိုရေမကူးရဆိုတဲ့အမိန့်မျိုးနဲ့အဲ့ဒီလိုလုပ်ခဲ့ရင်ဒီစဲဥရေရပြင်းထန်စွာအေးအေးယူခံရမည်ဆိုတဲ့ချင်းချောက်မှုမျိုးမလုပ်ခဲ့ဘူးလားလုပ်ခဲ့တယ်အဲ့ဒီလိုလူတွေကိုကျွန်တော်တို့ရဲရဲချင်းချင်းပြောရတော့ဟဲ့မားမှန်ရင်ရေကူးမယ်ကွာကျယ်ရလရမှန်ရင်ညကောင်းမှန်မှထွက်မယ်ကွာဆိုတဲ့ရဲရဲမှုမျိုးတော့ကျွန်တော်တို့ပြဖို့လိုပြီအဲ့တော့ခုနလိုချင်းချောက်မှုမျိုးပြည်သူလူထုကိုအနိုင်ကျင့်တဲ့အပြုတ်မှုမျိုးကိုရဲရဲချင်းချင်းပေါ်ထုတ်ကြရတော့မယ်အဲ့ဒီတော့အာဏာပိုင်တွေမှာအစွဲတွေရှိတယ်ဘာရှိတယ်လဲဆိုတော့သူတို့ကအထက်ကပြည်သူကအောက်ကဆိုတဲ့အတွေ့အမျိုးအများတစ်စိတ်ရှိတယ်။တကယ်တော့ပြည်သူလူထုဟာဒေသဆိုင်ရာအမတ်တွေကိုယ်တိုင်ပြည်သူလူထုရွေးချယ်တင်မြှောက်တာ။အဲ့သမရကိုယ်တိုင်ကရွေးကောက်ပွဲနဲ့တက်ရမှာ။အဲ့တော့ပြည်သူကအလုပ်တစ်ခုကိုငါတို့ကိုစားခင်ဗျားတို့သွားလှုပ်ဆန်းဆိုပြီးတော့ကိုယ်စလဲလွှဲလိုက်တာ။အဲ့ဒါဟာမိုးပေါ်ကကြာလာတဲ့ဘုရားသခင်ကပေးထားတဲ့အထက်စီအထက်အာဏာပဲမဟုတ်ဘူးပြည်သူရဲ့ဝန်ထမ်းပဲဖြစ်တယ်အုပ်ချုပ်ရေးရန်တရားတစ်ခုလိုဟာပြည်သူဝန်ထမ်းနေဖြစ်တယ်ဆိုတာကိုသဘောပေါက်အောင်ပြည်သူလူထုတတ်သိပြရမယ်ပြနိုင်မလားပြရမယ်ကျွန်တော်တို့ပြည်သူတွေပြရမယ်အဲ့ဒါကြောင့်ကျွန်တော်တို့ပြည်သူကိုမတရားသဖြင့်ဖိနှိပ်မယ်အခွန်အခတွေကောက်မယ်ပြီးတော့အလုံးမလုံဘူးဟာလားအလုံးမလုံပဲနဲ့တတိဖြစ်ချင်တဲ့လူတွေကိုပြည်သူလူထုတွေဆက်ပြီးတော့လက်ခံဖို့မလိုတော့ဘူးနော်ပြည်သူလူထုတကယ်ကိုယ်လုံးမှကိုစားရတာခင်ဆက်ဆက်မှပြည်သူလူထုတကယ်မယုံခံခဲ့ရဘူးလားယုံခံခဲ့ရတယ်အဲ့တော့အဲ့ဒါကိုပြည်သူလူထုကိုချင်းချောက်မှုနဲ့အမျိုးမျိုးပတ်စံတောင်းပတ်စံကောက်ပြီးတော့တတိဖြစ်ချင်တဲ့လူတွေကိုဒီကနေ့ကစပြီးတော့ရဲရဲရင်ရင်ပေါ်ထုတ်ပါအဲ့ဒါကျွန်တော်တို့ပြောနေတဲ့တွင်လင်းတဲ့လူအဖွဲ့အစည်းဆိုတာအဲ့ဒါပါတခါပြည်သူလူထုရဲ့နေ့စဉ်ဘဝတွေမှာအခွန်အခအရင်ကကလေးတွေပညာရေးကျမ်းမာရေးစသဖြင့်တက်ဆံမရှိလို့ကလေးကြောင်းမထားနိုင်ဘူးဆိုတာယုတ်တိလည်းမရှိဘူးကျွန်တော်တို့နိုင်ငံမှာဖြစ်လည်းမဖြစ်သင့်ဘူးတက်ဆံရှိရှိမရှိရှိကလေးကြောင်းထားနိုင်ရမယ်တက်ဆံရှိရှိမရှိရှိဈေးကုနိုင်ရမယ်ဘာကြောင့်လဲကျွန်တော်တို့ပြည်သူတွေပေးထားတဲ့အခွန်တွေကျွန်တော်တို့တိုင်းပြည်ရဲ့တရားစာတာတွေထုတ်ရောင်းထားတာဓာတ်ငွေတွေထုတ်ရောင်းတဲ့ကြောက်စိမ့်တွေထုတ်ရောင်းတဲ့ပြည်သူလူထုမတွေ့ဘူးလားအဲ့ဒါတွေကိုမြင်နေရတာပဲအဲ့ဒီပတ်စံတွေကျွန်တော်တို့ဈေးမကုရင်ဘယ်သူဈေးကုမလဲပြောကျွန်တော်တို့ပြည်သူတွေဖြစ်လာရင်ဒီပတ်စံတွေနဲ့ကုဝေးရမယ်ကျွန်တော်တို့ကလေးတွေကြောင်းထားဖို့ဆိုရင်နိုင်ငံတော်ဘတ်ဂျက်ကပညာရေးကိုမြှင့်တင်ပေးရမယ်အဲ့ဒီအတွက်ပြည်သူလူထုရဲရဲရင့်ရင့်ပြည်သူကိုယ်စားလှယ်တွေကိုခိုင်းပါရွေးချယ်တင်မြှောက်ထားတဲ့ကိုယ်စားလှယ်တွေကိုပြောပါမတို့ကလေးတွေပညာသင်ဖို့အတွက်ပညာရေးဘတ်ဂျက်ပို့ပေးပါမတို့နာမကျန်းဖြစ်ရင်ဆေးကုဖို့အတွက်အသေးမခံနိုင်ဘူးပြည်သူလူထုဟာသက်ဆံမရှိလို့ဆေးရုံသွားတယ်မျက်နှာငယ်ငယ်နဲ့တည်ရမယ်ဆိုတာတော့ရှင်းနာကြကောင်းတာမရှိဘူးအဲ့ဒီဘဝတွေကရုံထက်ဖို့အတွက်ပြည်သူကိုယ်စားလှယ်တွေကိုရဲရဲရင့်ရင့်ခိုင်းပါဆေးပါမှားပါဒေမြို့နယ်ကအဖြစ်ဖြစ်ပြည်သူကိုယ်စားလှယ်ဆိုတာခေါင်းပေါင်းပေါင်းပြီးတော့လွတ်တော်ထဲမှာသွားအိတ်ငိုက်နေဖို့မဟုတ်ဘူးဆိုတာပြည်သူလူထုဆုံးမပါရဲရဲရင့်ရင့်ပြောပါတော့ဒီနေ့ဒီချိန်သာစပြီးတော့အဲ့ဒါလို့ပေါ်ဝါချုံတဲ့ယုံခေါင်းပေါင်းပေါက်တော့ယုံဆိုရင်တော့ပြည်သူတွေရဲ့ကိုယ်စားအဖြစ်လွတ်တော်ထဲမှာရဲရဲရင့်မပြောရဲရင်တော့သူတို့ဟာဗိသိက်ဆရာလောက်ပဲတန်တယ်အဲ့ဒါပြည်သူလူထုမှားထားပေးပါအဲ့တော့ဘယ်ပါတီကပဲဖြစ်ဖြစ်ပြည်သူကိုကိုစားပြုတယ်ဆိုရင်ပြည်သူကမှာပါလွတ်တော်တစ်ခုလုံးဟာလဲအဲ့လိုပြည်သူအပန်းပြည်သူဘဝတစ်ချိန်ကတိတ်ဆိတ်နေခဲ့တဲ့အပန်းတွေကိုထော်ထုတ်ဖို့အတွက်ပြည်
ည်သူတွေကိုယ်တိုင်ပြည်သူသဘောထားတွေပြည်သူမျက်နှာချက်တွေကိုပေါ်ထုတ်ပါပြောဆိုပါစာရွက်ပေါ်မှာရေးပြီးတော့လက်မှတ်ထိုးတာစုပေါင်းလက်မှတ်ထိုးပွဲတွေကျင်းပပါအဲ့ဒါကိုကျွန်တော်တို့ရောက်တော့ရဲရဲချင်းပြောခဲ့မယ်ဟောဒီမြို့မှာရှိခဲ့တရားဥပဒေတက်ကြွတဲ့ဥပဒေပညာရှင်တွေဥပဒေဘွဲရာတွေကပြည်သူဘက်ကရပ်ပေးကြပါအဲ့ဒီကိစ္စတွေအားလုံးဟာနိုင်ငံသားအခွင့်အရေးအရာသုံးစွဲတာဖြစ်ပါတယ်ဥပဒေပြင်ပကမဟုတ်ပါဘူးဒါကိုမြည်သည့်ချင်းချောက်မှုမျိုးနဲ့မှမတရားဖန်ဆီးလို့မရပါဘူးပြည်သူလူတို့ရဲရဲမှတ်ထားပါစုပေါင်းပြီးတော့လက်မှတ်ထိုးတယ်မတရားတဲ့အချက်တွေကိုစာရေးတယ်စုပေါင်းပြီးတော့လက်မှတ်ထိုးတာမျိုးကစပါအဲ့ဒါမျိုးဟာတရားဥပဒေရအကြောင်းကျိုးညီညွတ်ပါတယ်ရဲရဲလို့ပါကျွန်တော်တို့ပြည်သူလူတို့လုံရရမလားအဲ့ဒါကိုစပါအဲ့ဒါကိုစပါရဲရဲလို့ပါမတရားသဖြင့်ဟောဒီမူပင်မျိုးနယ်မှာမတရားရင်မခံဘူးအဲ့ဒီမတရားတို့တမရကိုစုပေါင်းပြီးတော့စာရေးမယ်လက်မှတ်ထိုးမယ်ဆိုတော့လူလူလှုပ်ရှားမှုတွေကစပြီးတော့ကို့လွတ်တော်အမတ်တွေကိုပြည်သူအခက်ခဲတွေပြည်သူဘွားတွေအနာဂတ်ကိစ္စတွေကိုရင်ဖွင့်တာကိုစတင်ပါပြောရရင်တော့အမှန်တရားအတွက်အကြောက်တရားမရှိဆိုတာကိုဟောဒီမူဗီမြို့တော်မှာရဲရဲရင်ရင်ကြွေးကြော်ပါလို့ကျွန်တော်တိုက်တွန်းပါတယ်ခုနကကျွန်တော်ပြောခဲ့တယ်ဒီကွာတစ်ချက်ပေါက်ရင်မိဟုံးတောက်เสียရမယ်ဆိုတော့ចောင်းသားတွေရဲ့ကျွေးကြော်တာနောက်မှာပြည်သူတရားလုံးပါလာတဲ့အခါမှာ1300ပြည့်အရေးတော်ပုံရအဲ့ဒီအချိန်မှာအုပ်ချုပ်တဲ့အစိုးရပြုတ်သွားတယ်နောက်အစိုးရတက်တယ်ပေါ့ဆက်ပြီးတော့ကျွန်တော်တို့ကြိုးစားခဲ့ကြရတာပေါ့ဒါပေမဲ့အဲ့ဒီသမိုင်းတွေကိုနောက်တစ်ချိန်ကျတော့ကျွန်တော်တို့သမိုင်းစာအုပ်တွေကဖျောက်ပြစ်တယ်ဖျက်ပြစ်တယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီအချိန်မှာဆက်အာဏာသိမ်းပြီးတော့62ခုနှစ်အာဏာသိမ်းပြီးတော့တက်လာတဲ့အစိုးရဟာကျောင်းသားသမဂ္ဂအစဉ်လာလဲဘာမှမရှိဘူးသူတို့ကျောင်းတက်နေတော့ကျောင်းသားသမဂ္ဂမှလည်းမပါခဲ့ဘူးအဲ့ဒီခါမှာကျောင်းသားသမိုင်းကိုစပြီးတော့ဖျက်ပြစ်တဲ့ခါမှာအဲ့ဒီတော့ကတကယ်ပါခဲ့တဲ့ကျောင်းသားကြီးတွေကညည်ရကြပြီးတော့အပြင်မှာပြောတယ်ငါတို့ကိုမုန်းလို့ပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ကြိုက်တယ်လို့မုန်းလို့ရပါတယ်ကွာဒါပေမဲ့အဲ့ဒီအစိုးရဟာနိုင်ငံအတွက်အရေးကြီးတဲ့နိုင်ငံသမိုင်းကြောင်းတစ်ခုလုံးကကျောင်းသားသမိုင်းကြီးကိုပယ်ဖျက်လိုက်တာတော့အမတန်အကြီးတန်းနဲ့တော်တော်လည်းစိတ်နေစိတ်ထားအရာတင်းတိမ်နေဆိုတာကိုပြောသွားတာကျွန်တော်တို့ကြားဘူးတယ်အဲ့တော့ဒီကနေ့ကျွန်တော်တို့ဒေါင်းလန်နဲ့ပြန်ပြီးတော့ထူထွင်းကြပြီးကျောင်းသားသမိုင်းအစ်စ်တွေရေးကြပြီးအဲ့ဒီအချိန်မှာဟောဒီမူဘီမြို့နယ်ကကျွန်တော်တို့ကျောင်းသားသမဂ္ဂခေါင်းဆောင်တွေအားလုံးပေါ့ခုဆိုရင်အေယာဝတီတစ်တိုင်းလုံးအားလုံးမှတည်းစူးစမ်းနေတာကျွန်တော်တွေ့ရပါတယ်အမတန်စိတ်ချမ်းသာပါတယ်အခုဒီမှာကျွန်တော်တို့ကျောင်းသားကောင်းဆောင်တွေစုံစုံညီညီတွေ့ရတာလေကျွန်တော်တို့အားတက်တယ်အထူးသဖြင့်ကိုအောင်ကျော်တို့လိုလူမျိုးကအေယာဝတီတစ်တိုင်းလုံးကိုလှည့်ပြီးတော့ဒီကျောင်းသားသမဂ္ဂပြန်ပြီးတော့ပေါ်ပေါက်ရေးဒေါင်းလန်နေပြန်လွှင့်ထူရေးကိုစူးစမ်းနေတာတကယ်အလုံးလုံးနေတာကိုကျွန်တော်တွေ့ရတော့တိတ်ပြီးတော့အားရပါတယ်တကယ်ပါအဲ့ဒီအချိန်မှာကျွန်တော်တို့ဘက်ကလိုအပ်တာအဲ့ဒီလိုစိတ်ကြတတ်တည်မျိုးဘယ်လိုအခြေအနေမျိုးပဲရောက်ရောက်ထိုးဖောက်ရတာပါဒီမှာတိုင်စာတွေလည်းကျွန်တော်ဖတ်ရတယ်ဒီတက္ကသိုလ်ကဆရာကြီးဆိုသူတွေရဲ့ကျောင်းသားသမဂ္ဂပေါ်မှာအမြင်ဆောင်နေတဲ့အချက်တွေလည်းကျွန်တော်တွေ့ရတယ်အဲ့ဒီဆရာကြီးတွေတက္ကသိုလ်ကဆရာကြီးတွေကျောင်းသားသမဂ္ဂလုပ်တဲ့ကျောင်းသားတွေအပေါ်မှာဖိနှိပ်ချင်တာမျိုးချိန်ချောက်ချင်တာမျိုးတွေ့ရတာကိုကျွန်တော်ပြောချင်တယ်ကျောင်းသားသူကိုအဲ့ဒီလိုချင်းချောက်တာမျိုးနဲ့သွေးတိုးမဆမ်းပါနဲ့ကျောင်းသားတွေဟာအနှစ်20ထောင်ထဲမှာနေခဲ့တဲ့ကျွန်တော်တို့လိုကျောင်းသားတွေကအစချင်းချောက်လို့ထောင်နဲ့6လို့ကြောက်မယ်ဆိုရင်ဟောဒီနေရာကိုရောက်လာတဲ့အကြောင်းတော့မရှိဘူးခုနောက်မှာကျွန်တော်တို့နဲ့အတူထိုင်နေတဲ့ဖြူဖြူနုနုငယ်ငယ်ကျောင်းသူလေးတွေတွေ့ပါလိမ့်မယ်အဲ့ဓာတွေအားလုံးဟာ65နှစ်တောင်တန်ချပြီးတော့တောင်ထဲကရေကော့ပြီးထွက်လာတဲ့ចောင်းသူတွေပါចောင်းသူတွေတော့ချိန်ချောက်လို့မရရင်ယောက်ျားရင်းမှចောင်းသားကြီးတွေကိုချိန်ချောက်လို့မရဘူးဒီမိုကရေစီမှာအဲ့ဒါလို့အကျင့်ဟောင်းနေဖြစ်တဲ့အာဏာရှင်စနစ်တွေဖြစ်တဲ့ချိန်ချောက်တာမျိုးတိအားပေးတာမျိုးအကြက်ကြိုင်တာမျိုးဆက်လုပ်နေမယ်ဆိုရင်ចောင်းသားသူရဲ့ညီရဲတဲ့သွေးကိုမျက်ဝါးထင်ထင်တွေ့မြင်ပြီးတော့မှအဲ့ဒီအာဏာရှင်လက်သက်တွေကြာဆုံးကားကိုအများဆုံးတွေ့ရမယ်ဆိုတာကျွန်တော်သတိပေးနေတယ်အဲ့ဒီတော့ကျောင်းသားတွေငြိမ်းချမ်းချမ်းတိုင်းပြည်တည်ဆောက်ရေးအတွက်ကျောင်းသားသမဂ္ဂဖွင့်တာကိုလိုလိုလားလားဖွင့်ပြုပါကျောင်းသားသမဂ္ဂဟာကျောင်းသားသူရဲ့လွတ်တော်ပါကျောင်းသားရှိရင်ကျောင်းသားသမဂ္ဂရှိရမယ်ဆိုတာကျွန်တော်နောက်ဆုံးအချိန်ထောင်ထဲကထွက်လာတဲ့အခါမှာတင်းစားရှင်းနေမှမှာရှင်းရှင်းလင်းလင်းပြောတာပါ
မာရှိရင်ရေရှိရပါမယ်။ကျောင်းသားတမကဟာကျောင်းသားရှိတဲ့နေရာမှာရှိကိုရှိရပါမယ်။ကျောင်းသားလွတ်တော်ပါ။ဒါကြောင့်လဲဆိုတော့ဒီမိုကရေစီဆိုတာလွတ်တော်နဲ့သွားကြရမှာ။ကျောင်းသားတွေဟာလွတ်တော်တဲ့သွားရင်ဘယ်လိုဆွေးနွေးမယ်၊တဘာပတိကဘယ်လိုထိန်းချုပ်မယ်၊အကြောင်းအရာတွေကိုဘယ်လိုတင်ပြမယ်၊ပညာရေးပေါ်လစီကိုဘယ်လိုလေ့လာပြီးတော့ပြောင်းလဲဖို့ကြိုးစားမယ်ဆိုတာကိုကျောင်းသားတွေကကျောင်းသားသမဂ္ဂအဆိုတဲ့ကျောင်းသားလွတ်တော်ထဲမှာအလေးကျင့်လုပ်ရပါတယ်။အဲ့ဒီမှာတစဉ်တိုင်းပြည်ကိုအုပ်ချုပ်မယ်၊တိုင်းပြည်ပြည်သူလူထုကိုအကာအကွယ်ပေးမယ်၊ဥပဒေတွေပြဋ္ဌာန်းဖို့လွတ်တော်တွေကိုသွားတဲ့အခါမှာဒီအကျင့်ကောင်းတွေရသွားပြီးတော့ကျင့်သားရသွားတဲ့ခေါင်းဆောင်ခေါင်းတွေအဖြစ်လွတ်တော်တွေဝင်ရမှာမို့ဒီမိုကရေစီတကယ်သွားမယ်လို့ယုံကြည်ရင်ဒီမိုကရေစီကိုတကယ်တန်ဖိုးထားတဲ့တက္ကသိုလ်ကောလိပ်တွေကဆရာကြီးတွေဟာကျောင်းသားသမဂ္ဂကိုရဲရဲတင်းတင်းခွင့်ပြုပါအဲ့လိုမဟုတ်လို့ပြိနှိပ်မယ်တားဆီးမယ်ချိန်ချောက်မယ်ဆိုရင်တော့အဲ့ဒါဒီမိုကရေစီမဟုတ်ဘဲနဲ့လိန်နေတာညာနေတာဆိုတာကျွန်တော်တို့ရဲရဲတင်းတင်းပေါ်ထုတ်ရပါတော့မယ်နိုင်ငံတော်သမရကိုယ်တိုင်လွတ်တော်ဥပဒေတွေကိုယ်တိုင်ကပြည်သူနဲ့လက်တွဲပြီးတော့သွားပေးရသည်ပူပေါင်းဆောင်ရွက်ပေးရသည်သူတို့ကိုယ်တော်ပြန်ပြီးထိန်းချောင်းပေးပါလို့ပြောနေတဲ့အချိန်မှာအောက်ခြေမှာအကြောက်တရားနဲ့မျက်စိမှိတ်ပြီးတော့အဲ့လိုကျောင်းသားတမကဖဲ့တယ်ဆိုတာနဲ့ကြောက်ဒူးတုံနေတယ်ဆိုတာပြန်စဉ်းစားကြည့်ပါဘာကြောင့်လဲမဟုတ်တာလုပ်တဲ့လူတွေသာလျှင်အဲ့ဒီကျောင်းသားတမကကိုကြောက်တာပါပြည်သူလူထုကြီးကိုယ်ထမင်းကိုရှာစားပြီးရိုးရိုးသားသားနေတဲ့လူကျောင်းသားတမကကိုကြောက်သလားဘယ်ကြောက်မလဲဗျာကျွန်တော်တို့မဟုတ်တာလုပ်ထားတာမှမရှိတာ။ကျောင်းသားသမဂ္ဂဟာဓာဝန်လံကန်ပြီးတော့ပြည်သူ့ဘက်ကထာဝရရက်ခဲ့သလားမရက်ခဲ့ဘူးလားဆိုတာပြည်သူလူထုကြီးအသိဆုံးမှာအသိဆုံးဖြစ်ပါတယ်နော်။ဒါပါပဲ။ဘယ်သူတွေပြည်သူ့ဘက်ကအမြဲရက်ခဲ့တယ်။ဒီလိုမှမဟုတ်ပြည်သူ့ကိုမျက်နှာချင်းဆိုင်ပြီးတော့ပြည်သူ့ကိုဘယ်သူတွေထိနှိပ်ခဲ့တယ်ဆိုတာပြည်သူတွေအသိဆုံးမပြောကျင်တာနေရမယ်။ကျွန်တော်တို့ပြည်သူလူထုရှင်ထဲမှာအရှိဆုံး။ဒါကြောင့်အရေးအကြောင်းကြလို့ရှိရင်ပြည်သူလူထုကအဲ့ဒီအခွင့်အရေးကိုရရယူပြီးတော့သုံးလိုက်တဲ့အခါမှာဘွားကတဲ့ပေါ်လာပါပဲမနေ့တနေ့ကမျက်မြင်တက်တွေပါကျွန်တော်အထူးပြောစရာမလိုပါဘူးပြည်သူလူထုဟာဒဲသူတွေကိုမှတ်ထားတယ်ဒဲသူတွေဆယ်စုနှစ်တွေနဲ့ချီပြီးတော့ပြည်သူဘက်ကရက်ခဲ့တယ်ပြည်သူနဲ့အတူရင်ခုန်ခဲ့တယ်လေပြည်သူမျက်နှာမဲ့သွားရင်ဘယ်သူမျက်ရည်ကျတယ်လဲပြည်သူဘဝနာပြီဆိုရင်ဘယ်သူတွေနာနာချင်းချင်းခံစားရတယ်လဲနာချင်နေတဲ့ပြည်သူတွေရဲ့အပေါ်ကဘယ်သူတွေအမျက်ထုတ်သွားတယ်လဲပြည်သူတွေအတိဆုံးအဲ့တော့ကြောင်းသားဆိုတာပြည်သူတွေကမွေးထားတဲ့သားတွေကျွန်တော်တို့ဒီကနေ့စင်မြေပေါ်မှာအခုလိုရက်ပြီးတော့ပြောနိုင်နေဆိုတာကျွန်တော်တို့ကပန်းပွင့်နဲ့တူမယ်ဆိုရင်ပြည်သူလူထုဆိုတဲ့ရေတောက်မြင့်မရှိဘဲနဲ့ဘယ်ပန်းမှမပွင့်နိုင်ဘူး။ဒါကြောင့်ပြည်သူလူထုသာလျှင်အခရာပြည်သူလူထုသာလျှင်ကျောင်းသားတို့ကိုဆက်ပြီးတော့အကာအကွယ်ပေးပါ။ကျွန်တော်တို့ရဲ့နောက်မျိုးဆက်ဖြစ်တဲ့ကျောင်းသားသမဂ္ဂတွေကလည်းလွတ်လပ်ပွင့်လင်းတဲ့လူအဖွဲ့အစည်းကြီးတစ်ခုဖြစ်ပြည်သူနဲ့လက်တွဲပြီးတော့ဟောဒီမိုးဦးပင်မြို့မှာကျွန်တော်တို့ကိုမှတ်မှတ်ရရအချင်းယုံပြီးတော့65နှစ်ထောင်နာနဲ့ချိန်ချောက်လိုက်တဲ့မြို့မှာမကြောက်တရားကိုဒီကနေ့စပြီးတော့ဘုံပင်ပြည်သူပြည်သားတွေနဲ့ကျောင်းသားတွေကနေပြီးတော့မကြောက်တရားကိုတွန်းလှန်ပြီးတော့တတ်သိရှိတယ်ဆိုတော့ပွင့်လင်းတဲ့လူဖွဲ့အစည်းကိုစတင်ဖွင့်လှစ်ပြီဖြစ်ကြောင်းကျွန်တော်ကြေညာပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ကျောင်းသားသမဂ္ဂနဲ့ပြည်သူအမြဲတမ်းလက်တွဲနိုင်ပါစေဘုံပင်မြို့ဟာ AOD တိုင်းရဲ့စံပြတတ်သိအစီအစဉ်မျိုးဖြစ်နိုင်ပါစေလို့ဆုတောင်းရင်းကျွန်တော်စကားကိုနောက်ဆုံးနေ့ဆုံးထုတ်ပါတယ်